UK match day ဘောလုံးချစ်ပိတ်သက်တဲ့အားလုံးမင်္ဂလာပါခင်ဗျာ England Premier League ကတော့ဒီတစ်ပတ်မှာပဲဂျာပွဲအဖြစ်ဒီနေ့ရာသီအတွက်ပထမဆုံးချိန်ကစားမှာဖြစ်ပါတယ်ဆိုတော့ Premier League ရဲ့ပွဲစဉ်15ကဂျာပွဲအဖြစ်အင်္ဂါဘရူးနဲ့ဂျာတာဘရီနဲ့3ရက်မှာကမ်းပါပါဒီတစ်ပတ်မှာထူးခြားတာက England နိုင်ငံရဲ့နာမည်ကျော်ရုပ်သံတွေဖြစ်ကြတဲ့ BT Sport နဲ့ Sky Sport ကတော့ရုပ်သံပွဲစဉ်တွေတပွဲမှထုတ်လွှင့်နိုင်မှာမဟုတ်ပဲ American ရဲ့နာမည်ကျော် Amazon က Premier League ပွဲစဉ်တွေကိုပထမဆုံးကြင်ပြသမှာလည်းဖြစ်ပါတယ်ဆိုတော့ Britain နိုင်ငံကဘောလုံးချစ်ပိတ်သက်တွေကတော့ England Premier League တွေကို Amazon ရဲ့ Prime Season ကနေကြီးရှုခွင့်ရမှာဖြစ်ပြီးကမ္ဘာဘောလုံးပိတ်သက်တွေကတော့ပုံမှန်တိုင်းကြီးရှုခွင့်ရကြမှာပါဆိုတော့ England Premier League ရဲ့ဂျာပွဲစဉ်တွေကိုကြည့်ရရင်တော့အင်္ဂါနေ့မှာတော့ Crystal Palace နဲ့ Bournemouth ဘန်လီနဲ့မန်ချက်စတာစီးတီးရဲ့ပွဲစဉ်တွေရှိပါတယ်မန်ချက်စတာစီးတီးတွက်တော့တည်ပွဲတွေကြာထားတဲ့အနေထားလက်ရှိချိန်မှာလီဗာပူးနဲ့အမှတ်ကွာနေတဲ့အနေထားကြောင့်ဘန်လီနဲ့ပွဲမှာတော့အမှတ်ပြရအောင်စွမ်းဆောင်ရမယ့်အနေထားပါလက်ရှိချိန်မှာပက်ဂွာဒီယိုလာရဲ့အသင်းကယုံကြည်မှုပျောက်ဆုံးနေသလိုကစားပုံကလည်းအရင်တုန်းကလိုပုံစံမဟုတ်ပဲရုန်းကန်နေရတဲ့အနေထားမျိုးကိုမြင်တွေ့နေရတာပါဂွာဒီယိုလာရဲ့အသင်းကကစားရခတ်တဲ့ဘန်လီကွင်းမှာဘလို့ရလက်စွမ်းဆောင်မလဲဆိုတာကိုတော့စောင့်ကြည့်ရမှာပါဂွာဒီယိုလာတွက်မဖြစ်မနေသုံးမှတ်ကိုရယူရမယ်ပွဲမျိုးဖြစ်ပြီးခက်ခဲကစားရမယ်ပွဲလည်းဖြစ်ပါတယ်ဘရူးနဲ့မှာတော့ပရီးမီးယားလိဂ်ကပွဲကောင်းနေအများကြီးကစားဖို့ရှိပြီးမန်ချက်စတာယူနိုက်တက်နဲ့တော့တန်ဟော့စ်ပါရဲ့ပွဲအပြင်လီဗာပူးနဲ့အေဗာတန်တို့ရဲ့မာဆေးဆိုင်ဒါဘီပွဲလည်းရှိပါတယ်ဘရူးနဲ့ရဲ့အစောဆုံးပွဲဖြစ်ချယ်ဆီကတော့အက်စတန်ဗီလာနဲ့အင်ကွင်းမှာလက်ခံကစားမှာဖြစ်လို့နှစ်ပွဲဆက်ရှုံးထားတဲ့ Fred Lampard ရဲ့ Chelsea တွက်တော့မဖြစ်မနေနိုင်ပွဲပြန်ယူရမယ်ပွဲမျိုးပါ Aston Villa က Manchester United ကိုတည်ကစားထားတဲ့အနေအထားကြောင့် Lampard ရဲ့အသင်းတွက်ဒီပွဲကလည်းထင်သလောက်မလွယ်ကူနိုင်တဲ့ပွဲမျိုးပါ Leicester City ကတော့ဒုတိယနေရာမှာ Sheffield ဖိအားပေးနိုင်မှုအင်ကွင်းမှာရုန်းကန်နေရတဲ့ Watford ကိုအဲ့ခံကစားရမှာဖြစ်ပါတယ် Manchester United ကတော့သူတို့ရဲ့နီးပြဟောင်း Jose Mourinho ရဲ့ Tottenham Hotspur ကို Old Trafford မှာပဲကန်ရမှာပါ Spurs တို့တော့နိုင်ပွဲ3ပွဲဆက်ရထားပေမဲ့ Manchester United ကတော့ဇတိုက်တီပွဲတွေနဲ့ရုန်းကန်နေရတာပါ Social ပေါ်ကတော့ပိတ်သက်တွေကယုံကြည်မှုတွေကြာဆင်းနေပြီး Aston Villa နဲ့တေးကြခဲ့တဲ့ပွဲပြီးမှ Social ကိုထုတ်ပယ်ပေးဖို့ပိတ်သက်တွေကတောင်းဆိုခဲ့တဲ့အထိဖြစ်ခဲ့တာပါဆိုတော့ Manchester United အနေနဲ့သူတို့ရဲ့နီးပြဟောင်း Jose Mourinho ကိုဘယ်လိုအက်ခံမလဲဒီနေ့ရာသီအတွင်း United ကအသင်းကြီးတွေနဲ့ကစားတဲ့ပွဲတွေမှာရလဒ်တွေကောင်းတဲ့အစဉ်လာတွေကိုဆက်ပြီးထိန်းနိုင်မလားဆိုတာကိုစောင့်ကြည့်ရမှာပါဇယားထိတ်က Liverpool ကတော့အိမ်ကွင်းမှာ Everton ကိုယဉ်ဆိုင်ကစားရမှာဖြစ်ပေမဲ့မာဆေးဆိုင်ဒါဘီကြောင့်ဘာမဆိုဖြစ်လာနိုင်တဲ့ပွဲပါလက်ရှိခြေစွမ်းရတော့ Liverpool ကို Everton ရှင်းနိုင်မှုမရှိနိုင်ပေမဲ့မာဆေးဆိုင်ဒါဘီပွဲကပြင်းထန်တဲ့ခါတီးတဲ့ပြိုင်ဘက်တွေနှစ်သင်းဖြစ်တာကြောင့်ဘာမဆိုဖြစ်နိုင်တဲ့ရလဒ်တွေဖြစ်နိုင်တယ်လို့မာကိုဆေးဘာအတွက်လည်းမဖြစ်မနေအမှတ်ယူရမယ့်ပွဲမျိုးလည်းဖြစ်ပါတယ်လီဗာပူးကဒီဘက်နောက်ပိုင်းပွဲစဉ်တွေမှာကစားပုံယွန်းနေလာသလိုကွင်းလယ်ကဖာဘီညိုဒန်ရန်ရသွားလို့လီဗာပူးကွင်းလယ်အားနည်းနေပေမဲ့လက်ရှိခြေစွမ်းရတော့အေဗာတန်ကိုအနိုင်ယူနိုင်စွမ်းရှိပါတယ်ဒါပေမဲ့ဒါဘီပွဲဖြစ်တာကြောင့်ဒီပွဲကတော့အကျိတ်နယ်ရှိပြီးတော့ဘာမဆိုဖြစ်နိုင်ပေမဲ့လီဗာပူးအသာရနိုင်တဲ့ပွဲမျိုးပါကြာသပတေးနေ့မှာတော့ယာယီနီးပြတဲ့ဖရက်ဒီယွန်းဘက်ကသူ့ရဲ့အိမ်ကွင်းမှာ Brighton နဲ့ကစားရမှာပါအာစနယ်ဟာအင်ကွင်းမှာ Brighton ကိုပြီးခဲ့နှစ်ကအမှတ်ရော့ခဲ့တယ်လို့မျိုးဒီနှစ်မှာတော့လက်ရှိချိန်မှာအမှတ်မရော့နိုင်တဲ့အနေအထားမျိုးဖြစ်အောင်ယွန်းဘက်ကကြိုးစားရမယ့်အနေအထားပါ Norwich နဲ့ပွဲမှာယွန်းဘက်ရဲ့အာစနယ်ကကစားပုံတွေပြောင်းလဲလာပြီးတိုးတက်မှုပိုင်းတွေရှိခဲ့ပေမဲ့ခံစစ်ကတော့အားနည်းနေတယ်ဆိုတာကိုတော့အားလုံးတွေ့မြင်ခဲ့ကြတာပါအဲ့ဒီနှစ်မှာပဲ Sheffield United က Newcastle နဲ့ကံပိုးရှိပါတယ်လက်ရှိမှာတော့ England Premier League ကပွဲစဉ်14ကစားပြီးအချိန်မှာ Liverpool က73ပွဲနိုင်ထားပြီးဇယားထိပ်မှာရပ်တည်နေပါတယ် Liverpool ဟာဒီနှစ်ကစားပြီးတဲ့14ပွဲမှာ73ပွဲနိုင်တပွဲသေးချပြီးရမှတ်40အထိရထားတာပါဒုတိယနေရာမှာတော့ Leicester City က10ပွဲနိုင်2ပွဲသေးချထားပြီး32မှတ်နဲ့ Liverpool နောက်10မှတ်အကွာမှာရှိနေပါတယ်နှစ်နှစ်ဆက် Champion Man City ကတော့14ပွဲမှာ9ပွဲနိုင်2ပွဲသေးချပြီး3ပွဲအထိရှုံးထားပါတယ်မန်စီးတီးက29မှတ်နဲ့လီဗာပူးနောက်17မှတ်အကွာမှာရှိနေတာပါလမ်ပတ်ရဲ့ချက်စီးကလည်း2ပွဲဆက်ရှုံးပွဲရှိခဲ့ပေမဲ့26မှတ်ရထားပြီးအဆင့်5ကထော့တန်ဟမ်ဟော့စ်ပါနဲ့အဆင့်6ကဝူဗာဟန်တန်တို့ကို6မှတ်ဖြတ်ထားနိုင်စေဖြစ်ပါတယ်ရှက်ဖီးယူနိုက်တက်ကတော့အမခန်းခြေစွမ်းနေပြပြီး19မှတ်နဲ့အဆင့်9နေရာမှာရှိနေသလိုအာစနယ်ကလည်း19မှတ်နဲ့ပဲအဆင့်10နေရာမှာရှိနေတာပါဆိုရှာရဲ့မန်ချက်စတာယူနိုက်တက်က14ပွဲပြီးမှ18မှတ်သာရထားပြီးသူတို့ကလပ်တင်သမိုင်းတစ်လျှောက်ဆိုးဝါးဆုံးအနေထားတွေနဲ့ရင်ဆိုင်နေရတာပါဒါရီကတော့ဒီတစ်ပတ်အတွင်းကစားမဲ့အင်္ဂလန် Premier League ကပွဲစဉ်15ရဲ့ပွဲစဉ်တွေပေါ်ဖော်ပြပေးခဲ့တာပါ
တခါပရီးမီးယားလိရဲ့ဂိုးများဆုံးတွင်းထားသူများစင်းကိုကြည့်ရင်တော့လက်စတာရဲ့ဂိုးမြူနေတဲ့တိုက်စစ်မှုဂျေမီဗာဒီက73ဂိုးနဲ့ဇယားထိတ်မှရပ်တည်နေပါတယ်။သူ့ရဲ့နောက်မှာတော့အာဆနယ်ရဲ့တိုက်စစ်မှုအဘွားမီယန်နဲ့ချက်ဆီရဲ့လူငယ်တိုက်စစ်မှုအေဘရာဟန်တို့က10ဂိုးစီနဲ့ဒုတိယနေရာမှာရပ်တည်နေကြပြီးမန်ချက်စတာစီးတီးရဲ့ဒဏ်ရနေတဲ့တိုက်စစ်မှုဆာဂျီယိုအဂွဲရိုကတော့6ဂိုးနဲ့သူ့နောက်မှာရှိနေပါတယ်။ဒါရီကတော့ဒီတစ်ပတ်အတွင်းဂျားရဲ့မှာကစားမဲ့အင်္ဂလန်ပရီးမီးယားလိဂ်ရဲ့ပွဲစဉ်15အကြောင်းကိုပဲဖော်ပြပေးခဲ့တာပါ။ခုလိုမျိုးစိတ်ဝင်စားစရာပွဲကောင်းနေစေဝန်စားစရာဘောလုံးသတင်းတွေကိုနားဆင်ကြနေကြည့်ရှုကြနေတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြဖို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာ